ကဲအားလုံးသောကိုမရဲ့အားလုံးပဲမင်္ဂလာပါဗျာနော်ချင်းမိတ်ဆွေညီမအားလုံးပဲကိုပိုင်းရဲ့ဗီဒီယိုပိုင်းကိုကြည့်ရှုသူညီမအားလုံးပဲစိတ်ချမ်းသာကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေကိုမရဲ့အားလုံးပဲစိတ်သွားတိုင်းကိုပါလို့လူရဆန်းလုံးလုံးကပြည့်စုံကြပါစေချင်းမိတ်ဆွေညီမအားလုံးပဲနော်ကဲအားလုံးသောမိတ်ဆွေအားလုံးကကိုပိုင်းဗီဒီယိုပိုင်းလေးကိုပြင်လာနဲ့အားလုံးပဲ share မှု share လေးနဲ့ကူညီထားမယ်နော်လိုက်လက်မလေးတွေကိုစင်းနေမယ်အများမြင်များတွေ့အောင်အားလုံးပဲဝိုင်းဝန်းကူညီပေးမယ်နော်မနက်ဖြန်ကိုပိုင်းတို့ကြာပင်းနေ12နာရီ10မိနစ်အတွက်ကိုရရှိတဲ့ကဏ္ဍလေးကိုမျှဝေပေးသွားမယ်နော်ကိုပိုင်း12နာရီ10မိနစ်မှာကိုမိုင်အားလုံးပဲလေးလပိုင်းကိုပိုင်း3ရက်နေ12နာရီ10မိနစ်မှာမိတ်ဆွေအားလုံးပဲကြာပင်းနေမနက်မှာရှယ်ကီးပိုင်းကတော့646ကီးပါကိုမိုင်အားလုံးပဲနော်646ကီးညီအောင်ကစားပါကိုမရှိတဲ့လုံးပိုင်းနဲ့မတူညီလဲအကိုမအားလုံးပဲ646ကီးညီအောင်3ပါ646ကီးတည်လဲအပူးပါခွေထိုးပါ646ကီးတည်အပူးပါခွေနိုင်ပါတယ်เนาะအပူးပါကျနိုင်ပါတယ်ဒါကြောင့်646ကီးအပူးပါခွေ646ကီးအခွေ3ပါရှယ်ပတ်တီးကတော့ကိုမိုင်ရလုံးပဲစနိုက်တမင်မှာ64ပတ်တီးပါရရဲပတ်မယ်6ပတ်တီး4ပတ်တီးအရန်အားကောင်းပါတယ်6နဲ့ပတ်သက်တဲ့ကဏ္ဍဒီ90 93 95 9ခွန်ယူကွက်အနေနဲ့ထည့်3ပါ4နဲ့ပတ်သက်40 43 45 4ခွန်ယူကွက်အနေနဲ့မဖြစ်မနေထည့်3ပါဟောကိုပိုင်မျိုးတွေအားလုံးပဲတကွက်ကောင်းကတော့49တကွက်ကောင်းเนาะကိုမိုင်အားလုံးပဲမနက်ဖြန်စနိုက်တမင်တော့အားလုံးပဲကန်ပေးလို့ရကြပါတယ်ချစ်မိဆွေတွေအားလုံးပဲเนาะတစ်ခေါက်ပြန်ခေါ်ပေးမယ်646ကီအပူပါခွေ3ပါရှယ်ပတ်တီးက64ပတ်တီးပါ90 93 95 9ခွန်မဖြစ်မနေထည့်3ပါ40 43 45 4ခွန်မဖြစ်မနေထည့်3ပါတကွက်ကောင်းအကြိုက်ဆုံး4ပတ်တီး9ပတ်တီးမှာတကွက်ကောင်းစီလဲ49တကွက်ကောင်းအရန်ကြိုက်ပါတယ်เนาะအားလုံးမိတ်ဆွေအားလုံးပဲဒီကမအားလုံးမနက်ဖြန်ကိုမတွေအားလုံးမကြာပြီးနေစနေကြမှာအားလုံးအောင်မဲ့ခံနိုင်ကြပါလို့ဆုမကောင်းတောင်းပေးပါတယ်။ဒါပဲရှင်တော်မိသားစုဘွားတွေပတ်စံနိုင်ကြပါစေ။ကိုမတွေအားလုံးလောကံများအဆင်ပြေချုံးမှုပြီးတော့ကိုစိတ်နှလုံးပန်းလုံးမွေရလို့အေးချမ်းကြပါစေ။ငွေကြေးခက်ခဲရှိတဲ့ကိုဒီမိုက်အားလုံးတယောက်ချင်းစီလဲကိုပိုင်းရဲ့ဗီဒီယိုဖိုင်လေးနော်ကဏ္ဍလေးတွေကိုမြင်လိုက်တွေ့လိုက်တာနဲ့အားလုံးပဲအဆင်ပြေကြပါစေလို့ကိုပိုင်းကဆုမကောင်းတောင်းပေးရင်ကိုပိုင်းရဲ့ဗီဒီယိုဖိုင်လေးကိုဒီနားလေးမှာမရနာပါတယ်။အားလုံးမိတ်ဆွေအားလုံးပဲဘိုင်မှာအမျိုးတွေအားလုံးပဲနော်။ဘိုင်မှာချစ်မိတ်ဆွေအားလုံးပဲ